မင်္ဂလာပါဆရာတို့ရေသင်ချတဲ့ရဲ့အခန်းကိုကိုစပြီးတော့လေ့လာကြည့်မယ်ခေါင်းစဉ်ကကိန်းအဆင့်နဲ့ကိန်းစဉ်များဖြစ်ပါတယ်ဒီခေါင်းစဉ်အောက်ကဆင်လိုက်ကိန်းများအကြောင်းကိုကြည့်ရအောင်ဟုတ်ပြီအဲ့ဒါဆိုရင်ခေါင်းစဉ်ကဆင်လိုက်ကိန်းများဖြစ်ပါတယ်အောက်မှာဇာတ်တစ်ခုပြထားပါတယ်ဒီဇာတ်ဟာဆိုလို့ရှိရင်အပြည့်ကိန်းနေအဆင့်လိုက်ဇာတ်ကွက်ထဲမှာချထားတာပေါ့နော်0 1 2 3 4 5 6 7 8 9နောက်ဆုံး99ထိပြီးထားပါတယ်အစင်လိုက်ဇီရိုတွေအပြည့်ကိန်းတွေချထားပါတယ်ဆိုတော့ကြတော့ဒီဇီယားနဲ့ပတ်သက်ပြီးတော့နှစ်ချက်သိရမယ်အတန်းသိရမယ်အတိုင်းသိရမယ်အတန်းဆိုတာကဘယ်လိုဟောခေါ်ရလဲဆိုတော့လဝဲဘက်ကနေပြီးတော့လက်ရဘက်ကိုသွားတာအဲ့ဒါဒီအတန်းလို့ခေါ်ပါတယ်ဒါဆိုရင်0ကနေစပြီးတော့90ဒီအဲ့ဒါပထမတန်းမှာပထမအတန်းပေါ့နော်ပြီးရင်ဒုတိယအတန်းလာမယ်တတိယအတန်းလာမယ်စတုတ္ထအတန်းလာမယ်အဲ့တော့လဝဲကနေလက်ရကိုသွားရင်အတန်းဖြစ်ပါတယ်။နောက်အပေါ်ကနေပြီးတော့အောက်ကိုဆင်းနေဆိုရင်အတိုင်းလို့ခေါ်ပါတယ်။0ကနေစပြီးတော့90ဆုံးလာသည်ပထမအတိုင်းမှာပြီးရင်ဒုတိယအတိုင်းတတိယအတိုင်းစတုတ္ထအတိုင်းဒီတိုင်းလာမှာဖြစ်ပါတယ်။ဒါဆိုရင်ဇေယျပေးထားတယ်ဆိုရင်ဘေဟာကအတန်ဘေဟာကအတိုင်းလဲဆိုတော့အတိသွားပြီဒါနဲ့ပတ်သက်ပြီးတော့ဇေယျတို့တွေမေကွန်လေး၅ခုမိမိအဲ့ဒါလေးတွေကိုဖြည့်ကြည့်ရအောင်ဒါဆိုရင်နံပါတ်၁မေကွန်ကအောက်ဖို့ပြပါအတန်အတိုင်းလိုက်ရှိနေသည့်ကိန်းအားလုံးကိုကြည်လျင်တဲ့မိသည့်အချက်တို့ကိုသတိပြုမိမည်နည်းတဲ့နံပါတ်ကကြီးကတတိယဒန်းရှိကိန်းအားလုံးဒါဆိုရင်အခုနောက်တော့ဇာတ်လေးကိုဇာတ်ပြန်ပြီးတော့ဒီမှာမြင်လျအောင်လို့ကိုချလိုက်မယ်။ဒီဇာတ်မှာဆိုလို့ရှိရင်သူကတတိယဒန်းရှိဂိန်းအားလုံးလို့ပြောထားတယ်။တတိယဒန်းဆိုတာကဒါပထမအတန်၊ဒုတိယအတန်၊တတိယအတန်ဆိုတာက20ကနေစပြီးတော့29မှာဆုံးနေအတန်ဒီအရာကတတိယအတန်မှာ။အဲ့ဒီတတိယအတန်မှာရှိတဲ့ဂိန်းအားလုံးဘာထူးကြသလဲဘာကိုတတိပြုမိသလဲဆိုတော့ဇေယျတို့တွေပထမတစ်ချက်တတိပြုမိတာကအဲ့ဒီတတိယအတန်းမှာရှိတာကဂိန်းအားလုံးက20 21 20 21 22 23 24 25 26 27 28နဲ့ 29 တို့ဖြစ်ကြပါသည်အဲ့ဒါတတိယအတန်းမှာရှိတဲ့ဂိန်းအားလုံးနဲ့နော်နောက်အဲ့ဒီဂိန်းအားလုံးကိုကြည့်လိုက်တဲ့အခါမှာ20ကနေ21ဆိုတော့1 2သွားတာနော် 21 ကနေ2ကလည်း 1 2သွားတာအဲ့တော့လဝဲဘက်ကနေလက်ရဘက်ကိုသွားတဲ့အခါအားလုံးဒီ1111တိုးသွားတာလေနော်ဆိုတော့ယင်းတို့ဒီ10တိုးသွားသောအစင်လိုက်အပြည့်ကိန်းများဖြစ်ကြသည်နော်ဒါလေးသိရမယ်ဒါဆိုလို့ရှိရင်ပထမကိန်းကကျတော့20ဖြစ်ပြီးတော့ကျတော့နောက်ဆုံးကိန်းက29ဖြစ်ပါတယ်ပထမကိန်းဒီ20နဲ့စ၍နောက်ဆုံးကိန်းဒီ29မှာဆုံးသည်ဒါကပါလဲဆိုတော့တတိယအတန်းမှာရှိတဲ့ဂိန်းအားလုံးနဲ့ပတ်သက်ပြီးတော့တတိထားမိတာလေးထူကြတာလေးပေါ့နော်။ကဲဟုတ်ပြီဒါဆိုရင်နောက်နံပါတ်ခါဝေးအထမတန်းရှိဂိန်းအားလုံးအခုနောက်တော့ကျတော့တတိယအတန်းပထမဒုတိယတတိယစတုထပြင်ဆင်မစတ္တမတတ္တမအထမတန်းဆိုတာကဒီ90ကနေစပြီးတော့89မှာဆုံးမှာ။အဲ့ဒါကအထမတန်းမှာရှိတဲ့ဂိန်းအားလုံးပဲ။ဘာကိုတတိမြို့မိတလဲဆိုတော့ကြတော့ဒီအထမရမ်းမှာရှိတဲ့ဂိန်းအလုံးကဘာတွေလဲဆိုတော့70 71စသဖြင့်အကုန်လုံးနောက်ဆုံး79ပဲเนาะဒါကြောင့် 79 လို့ဖြစ်ကြသည်ဒီမှာကလည်းပဲ0 70ကနေ71 71ကနေ72အားလုံးဒီဘာတို့သွားတာလဲဆိုတော့ကြတော့10တို့သွားတဲ့အစင်လိုက်အဖြေဂိန်းနေပဲနောက်တည်ရမှာကပထမဆုံးဂိန်းက70ဖြစ်ပြီးတော့နောက်ဆုံးဂိန်းက79မှာဆုံးနေပေါ့နော်70နဲ့စာပြီးတော့79မှာဆုံးနေပေါ့ဒါကအထမရမ်းမှာရှိတယ်ဂိန်းအားလုံးကဲဟုတ်ပြီဒါဆိုရင်နောက်နံပါတ်ကငယ်စတ္ထမတန်းရှိဂိန်းအားလုံးစတ္ထမတန်းဆိုတာဘယ်အတန်းလဲဆိုတော့အပေါ်ဆုံးကပထမအတန်းဒုတိယတတိယပြီးရင်စတုထပြင်စမစတ္ထမဆိုတာ90ရာနေစပြီးတော့နောက်ဆုံး96ထိပေါ့နော်အဲ့ဒါဒီစတ္ထမအတန်းပဲဒါကြောင့်မို့လို့ဒီ50ရာနေစပြီးတော့51 52နောက်ဆုံး59အဲ့ထဲမှာရှိတဲ့ဂိန်းတွေအားလုံးဒီအထာစတ္ထမအတန်းရှိဂိန်းအားလုံးပဲနောက်တည်ရမှာက50ကနေ51ပြီးရင်52အားလုံးဒီ10တိုးသွားတဲ့အစင်လိုက်အပြည့်ဂိန်းတွေပဲနောက်ဘာတည်ရမလဲဆိုတော့ကြတော့
ဒီစတမရမ်းမှာရှိတဲ့ဂိမ်းအားလုံးမှာဆိုရင်ပထမဂိမ်းဒီ50နဲ့စတယ်။နောက်ဆုံးဂိမ်းဒီ59မှာစုံးနေတာကိုတွေ့ရမှာပေါ့နော်။ကြည့်ဒါဆိုလို့ရှိရင်နောက်နံပါတ်ကာဂျီအခုနောက်တော့ကျတော့ကာဂျီခါဝေကားငယ်ကအတန်းဒီတစ်ခါအတိုင်လာပြီဒုတိယအတိုင်ရှိဂိမ်းအားလုံးဒုတိယအတိုင်ရှိဆိုတော့ကအပေါ်ကနေအောက်ကိုသွားတာကအတိုင်ပါ။အဲ့တော့0ကနေပြီးတော့90ထိအဲ့ဒါကပထမအတိုင်ပါ။အဲ့တော့ဒုတိယအတိုင်းဆိုတော့ကြတော့0တွေ1ကနေစပြီးတော့11 21 out 91ဒီအဲ့ဒါကဒုတိယအတိုင်းပဲဒါကြောင့်မို့လို့ဒုတိယအတိုင်းမှာရှိတဲ့ဂိမ်းအားလုံးက1 11 21အကုန်လုံးခြာရည်လိုက် 91 ထိတို့ဖြစ်ကြသည်ပေါ့ဒါဆိုလို့ရှိရင်ဒီမှာကကြတော့1ကိုထန်းပေါင်းလိုက်တာ11ဒါဆိုရင်နောက်ထပ်ထန်းပေါင်းလိုက်မယ်ဆိုရင် 21ထန်းပေါင်းလိုက်မယ်ဆိုလို့ရှိရင် 31 41 51 61 71 81 91အားလုံးဒီထန်းစီတိုးသွားတဲ့အစဉ်လိုက်အပြည့်ကိန်းနေပဲနော်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဒီဒုတိယအတိုင်းမှာရှိရဲ့ဂိမ်းအားလုံးဟာသူကပထမဂိမ်းက1ဖြစ်ပြီးတော့နောက်ဆုံးဂိမ်းဒီ91တို့ဖြစ်ကြပါတယ်ဒါကအတိုင်းပေါ့နော်နောက်နံပါတ်5ကိုကြည့်အောင်တတိယအတိုင်းမှာရှိရဲ့ဂိမ်းအားလုံးဒါပထမအတိုင်းမှာဒုတိယတတိယနော်ပြီးတော့ကျတော့စတုထပြင်စမစထမတတမပြီးတော့အထမနဝမတတမဆိုတာဒါပဲအဲ့တော့ကျတော့9ကနေပြီးတော့99ထိအဲ့တော့ကျတော့တတမတိုင်းမှာရှိရဲ့ဂိမ်းအားလုံးဟာ9 90 29 39နောက်ဆုံး99ထိပေါ့နော်တို့ဖြစ်ကြသည်အဲ့ဒီမှာကကြတော့9ကနေပြီးတော့ကြတော့90ဖြစ်ဖို့ရဘယ်လောက်ပေါင်းလိုက်တာလဲထန်းပေါင်းလိုက်တာ29ဖြစ်ဖို့ရဆိုတော့လေထန်းပေါင်းလိုက်တာဆိုလိုချင်တာကအဲ့ဒါကလည်းထန်း10စီတိုးသွားတဲ့အစင်းလက်အပြည့်ကိန်းကြီးပဲဘယ်ကနေစဘယ်ထိဆုံးတာလဲဆိုတော့ဒသမအတိုင်းမှာကကြတော့သူကပထမကိန်းဒီ9ဖြစ်ပြီးတော့ကြတော့နောက်ဆုံးကိန်းက99ဖြစ်နေတာကိုတွေ့ရပါမယ်နော်ကဲဟုတ်ပြီဒါဆိုလို့ရှိရင်နံပါတ်1ပြီးသွားပြီနောက်နံပါတ်2မိကွန်လေးကြည့်ရအောင်နံပါတ်1ကကြတော့55နဲ့96တို့ဒီမိတိအတန်းနဲ့မိတိအတိုင်းတို့ရှိတနည်းတဲ့သူကဂိမ်းနှလုံးပေးထားတယ်ပထမတစ်လုံးက55 55ဆိုတော့ကဒီနေရာလေးအနော်ဒီနေရာလေးအဲ့ဒါဒီအတန်းကနေကြည့်မယ်ဆိုရင်ဘယ်အတန်းမှာရှိရလဲပထမဒုတိယတတိယသရုတ်ထပြင်စမစတမအတန်းမှာရှိရယ်နော်တိုင်အနေနဲ့ကြည့်မယ်ဆိုရင်လေပထမတိုင်ဒုတိယတတိယသတုထပြင်စမစတမဒါဆိုရင်55ဒီစတမအတန်းနဲ့စတမအတိုင်းစုံတဲ့နေရာမှာရှိတာဒါကြောင့် 55 ဒီစတမအတန်းနဲ့စတမအတိုင်းတွင်ရှိသည် now 99 99ဆိုတာကကြတော့ဒီကောင်းလေးပဲအဲ့တော့ကြတော့အတန်းကဒါပထမဒုတိယတတိယသတုထပြင်စမစတ္ထမတတမအထမနဝမတတမတတမတမရှိတာတိုင်အနေနဲ့ဆိုရင်လေအဲ့တော့1 2 3 4 5 6 7 8 9 10အဲ့တော့တတမပါပဲဒါဆိုရင် 99 ဆိုတာကတတမတန်းနဲ့တတမတိုင်းစုံတဲ့နေရာအဲ့တော့ကြတော့ 99 ဒီတတမတန်းနဲ့တတမတိုင်းတွင်ရှိသည်ပေါ့အဲ့ဒါလိုမျိုးလေးဖြည့်ပေးလို့ရတယ်เนาะခဲ့ဒါဆိုလို့ရှိရင်နောက်နံပါတ်3နှစ်မျိုးမိထားတယ်အဓိကတောင်းပြတ်အဲ့ဒါကိုအင်္ဂလိပ်လို main diagonal နဲ့လို့ခေါ်တယ်အဓိကတောင်းပြတ်ဆိုတာကလဝဲဘက်ကနေလက်ရာဘက်ကိုဒီတိုင်းဆင်းသွားတာအဲ့ဒီတောင်းပြတ်ဒီအဲ့ဒါဒီပါလဲဆိုတော့အဓိကတောင်းပြတ်လို့ခေါ်ပါတယ်เนาะအဲ့ဒီအဓိကတောင်းပြတ်မြင်းပေါ်မှာရှိတယ်ကိန်းတွေရဲ့ထူးခြားချက်ကိုဖော်ပြပါအဲ့ဒီကိန်းတွေရဲ့ထူးခြားချက်ကဘာလဲဆိုတော့အဓိကတောင်းပြပုံမှာရှိတာကကိန်းအားလုံးက0 11 22 33 44 55စသဖြင့်အဲ့တော့ပြောရမယ်ဆိုရင်17ရဲ့ဇာတ်ရုပ်ကိန်းပေါ့17တက်လီ17 17နက်လီ20နဲ့17သုံးလီ33 17လီ44 17ငါးလီ55 17ချောင်းလီ66ဒီလိုမျိုးထူးခြားနေရာလေးကိုတွေ့ရမယ်နော်အဲ့တော့ကြတော့အဓိကတောင်းပြတ်ပုံမှာရှိတဲ့ဂိမ်းတွေက0 11 22စသဖြင့်နောက်ဆုံး99ဒီဖြစ်ကြသည်ပေါ့နော်နောက်ထပ်ထူးခြားတာကအဲ့ဒီဟာတွေက17ရဲ့ဇာတ်ရုပ်ဂိမ်းတွေပဲ
เนาะคุณน่ะเนาะเสีย17อลีลีซุบยะตะดิอะห่า17เยสารุไกนี่เบะเนาะแกหุบปี้ดาซะลุชิยเสียรุรีนอกนบักขะกุยะจะตูอัจฉาดองเปียดติอัจฉาดองเปียสุรากะดีคาเลยะบักกะนี่ดิบักกูเปลี่ยนพี่ออลามาအဲ့ဒီတောင်ပြက်ကကြတော့အရာဒီအချာတောင်ပြက်ဖြစ်ပါတယ်အဲ့ဒီအချာတောင်ပြက်မြင်းပေါ်မှာရှိတဲ့ဂိမ်းတွေရဲ့ထူးခြားချက်ကိုလည်းဖော်ပြပေးရမယ်အဲ့ဒါကကြတော့9827တနည်းအားဖြင့်ဒီကောင်းနေအကုန်လုံးဒီအရာအချာတောင်ပြက်ပေါ်မှာရှိတဲ့ဂိမ်းတွေအားလုံးနေပဲဒါကြောင့်မို့လို့အချာတောင်ပြက်မြင်းပေါ်မှာရှိတဲ့ဂိမ်းတွေအားလုံးဒီ9827ကနေ90ထိတို့ဖြစ်ကြသည်ဘာထူးခြားတယ်လဲဆိုတော့သူက6ရဲ့စာတော့ဂိမ်းနေကိုတလီကို948 930ခွန်းအားကြောင့်ရင်းကိန်းများသည်နိုင်စာတော့ကိန်းများဖြစ်ကြပါသည်အဲ့တော့မှတ်ထားမှာကဒီလဝဲရနေလက်ရဘက်ကိုဆင်းသွားတဲ့တောင်းပြတ်သည်အဓိကတောင်းပြတ်လက်ရဘက်ကနေပြီးတော့ကြတော့နောက်ကိုပြန်ခေါက်လာတာသည်အဲ့ဒါအခြားတောင်းပြတ်ဖြစ်ပါတယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်နောက်နံပါတ်၄ကိုကြည့်မယ်စုံကိန်းများအလုံးမိသည့်နေရာတွင်တည်ရှိသနည်းတဲ့ဇာတ်ကိုကြည့်လိုက်တဲ့အခါမှာစုံကိန်းဆိုတာက0 10 20 30ဒါတွေကစုံကိန်းပဲအဲ့တော့ပထမအတိုင်းမှာရှိပါတယ်နောက်တစ်တိုင်းကိုကြည့်လိုက်မယ်ဆိုရင်မာကိန်းနေဖြစ်နေတာကိုတွေ့ရမယ်เนาะအဲ့တော့အဲ့ဒီတစ်တိုင်းကိုချော်လိုက်ပြီးတော့ဆက်ကြည့်လိုက်တဲ့အခါ2 3 22 32အဲ့တော့ဒါကပါလဲဆိုတော့တတိယအတိုင်းဖြစ်ပါတယ်အဲ့တော့တတိယအတိုင်းကလည်းပဲစုံကိန်းပဲနောက်ဆက်ပြီးတော့တစ်တိုင်းကိုချော်ကြည့်လိုက်ဒီကောင်ကလည်းစုံကိန်းပဲဒါတိုင်းကိုချောကြည့်လိုက်6 60 26ဆိုတာလေဒါတွေကလည်းစုံကိန်းပဲအဲ့တော့ဒါတိုင်းချောဒါတိုင်းချောကအဲ့ဒါကစုံကိန်းနေပါပဲအဲ့တော့ပြောရမယ်ဆိုရင်ဟောဒီဇေယျမှာစုံကိန်းတွေကဘယ်နေရာတွေမှာရှိတာလဲဆိုတော့မားတိုင်းတွေမှာရှိနေတာကိုတွေ့ရပါတယ်ဒါကပထမတိုင်းပြီးရင်ဒုတိယတတိယ1 2 3 4အဲ့တော့ကြည့်လိုက်တဲ့အခါမှာ2 4 6 8တစဲအရာတွေကဘာတွေလဲဆိုတော့စုံတိုင်းနေပေါ့เนาะအဲ့တော့မားတိုင်းတွေကိုပြန်ကြည့်တဲ့အခါမှာ1 3 5 ခွင်9ဒါဆိုရင်ပထမတတိယပြင်ဆက်မှာပြီးရင်တတ္တမှာနဝမအဲ့ဒီတိုင်းတွေဟာဆိုလို့ရှိရင်စုံကိန်းနေဖြစ်နေတာကိုတွေ့ရပါတယ်ဒါကြောင့်မို့လို့စုံကိန်းများအားလုံးမားတိုင်းတွေဖြစ်တဲ့ပထမတိုင်းပြီးတော့တတိယတိုင်းပြီးတော့ပြန်စမတိုင်းတတ္တမတိုင်းနဲ့နဝမတိုင်းတွေမှာတည်ရှိတယ်ပေါ့နော်ကဲဒါဆိုလို့ရှိရင်ဟုတ်ပြီဆရာတို့တွေနောက်နံပါတ်5ကိုဆက်ပြီးတော့ကြည့်ရအောင်သူကကာကြီးခဝေကရင်3ခုတောင်မိထားတယ်3ဤစာရုပ်ကိန်းများကိုအယောင်ချဲပါခါကွေးက7ဤစာရုပ်ကိန်းများကိုအခြားအယောင်ဖြင့်ချဲပါနံပါတ်9ငယ်ကကြတော့အယောင်2ယောင်စလုံးချဲထားသောကိန်းများသည်မိတိကိန်းမျိုးဖြစ်သည်နိတဲ့ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဆရာတို့တွေနံပါတ်ကာကြီးကိုကြည့်ရအောင်3ဤစာရုပ်ကိန်းကိုအယောင်ခြေပါတဲ့ဆရာအပြာရောင်လေးနဲ့ခြေလိုက်မယ်အပြာရောင်လေးနဲ့ခြေလိုက်တဲ့အခါမှာဒါငကူမူလဇေယဖြစ်မယ်3ရဲ့စာရုပ်ကိန်းနေဆိုတော့ကြတော့3ကြ3လေးကိုစုကြည့်လိုက်3တလီ3 3နလီ6 3 3လီ9အဲ့ကောင်လေးကိုခြေရမှာခြေလိုက်တဲ့အခါဒီတိုင်းရလာမယ်3လေးနေစနဲ့3545 3648 3920 3824နောက်ဆုံး9090အဲ့ဒါက3ရဲ့ဇာတ်ကိန်းတွေပဲတတိထားပါ3ချားလေးပါတယ်နော်နောက်နံပါတ်ခါကိုရကြတော့7ရဲ့ဇာတ်ကိန်းအဲ့တော့ကြတော့7ရဲ့ဇာတ်ကိန်းကိုကြတော့အခြားအယောင်တွေဆိုတော့အစိမ်းအောင်လေးနဲ့ခြေကြည့်လိုက်မယ်ဒါကအခုနောက်တော့က3ရဲ့ဇာတ်ကိန်းတွေပေါ့နော်7ရဲ့ဇာတ်ကိန်းတွေဆိုတော့အခုနောက်တော့အတိုင်း3ချားနေစမယ်ခွန်တလီခွန်းခွန်လီဆက်လေးဒီတိုင်းလာပါဦးဒါဆိုလို့ရှိရင်ဒီမှာက3ချားနေစမယ်ဆိုတော့ဒီကောင်လေးကိုလည်းပဲဇေရိုတွေကဒါ7ရဲ့ဇာရိုကိန်းဆိုတော့အစိမ်းရောင်လေးနဲ့ခြေလိုက်တဲ့အခါ2ရောင်ဖြစ်သွားမယ်နော်ပြီးရင်ခွန်တလီခွန်းဆိုတော့ဒီကောင်ကိုခြေမယ်ခွန်လီဆက်လေးဆက်လေးကိုခြေမယ်ခွန်3လီ21 21ဆိုတော့ဇေရိုတွေ21လေးကိုတခါအစိမ်းရောင်လေးပါခြေလိုက်မယ်ပြီးရင်ခွန်လေးလီ28ခွန်5လီ35ခွန်6လီ40နှစ်ကကြတော့2ရောင်ဖြစ်သွားမယ်เนาะခွန်9လီ40ကိုပြီးတော့ခွန်8လီ56 56ခွန်9လီ63 63ကကြတော့ငကူမူလချေပြီးစား2ရောင်ဖြစ်သွားမယ်ခွန်9လီ63ခွန်9 90လီပေါ့เนาะစသဖြင့်ခွန်17လီ90ခွန်လာမယ်
ပြီးတော့ consonantly 84 လာမယ် 84 ကကျတော့ခြေပြီးစားပါ အဲ့တော့ 2 ရောင်ဖြစ်သွားမယ် ပြီးတော့ကျတော့ zero တွေ 91 ပြီးတော့ကျတော့ 98 ဆိုပြီးအဲ့ဒါကပါလဲ ဆိုတော့ 7 ရဲ့စာတော့ကိနေပါ တကူရှိတာက hori မှာ ဆိုရင် attend line လေး down line ကလေး တွေ့မယ်နော် အဲ့ဒါတွေက 3 ရဲ့စာတော့ကိနေလည်းဖြစ်တယ်လို့ 7 ရဲ့စာတော့ကိနေလည်းမှန်ပါတယ်နော် Now number ka ngaya jaro ayaw hne yaw sa long che tha de gain ni. So lo ra ga apya yaw ne a sain yaw hori taw lai gain ni de. Ari gain ga ba lo gain myo phit de le de. Da so lo shi yin sia ro ri ari gain le de ko ji lai aw. Ba lo gain myo le so lo jaro 0 21 42 63 84 ara ri di ba le so lo jaro 21 ye saro gain ni phit taw ko twi ya me no 21 akuna nong ga jaro 3 ye saro gain 7 ye saro gain 3921 21 ye saro gain ni phit ni da ko twi ya me 21 tet li 22 tet li 23 li 24 li no da chaung ayaw ne yaw sa long che da so gain mya ma 0 21 42 63 84 ro phit ja de a ra ri ga 21 ye saro gain ni phit de paw no ဒါဆိုရင်အခုဆရာရှင်းပြတာတွေနားလည်ရဲဆိုရင်ဒီကျင့်ခန်းလေးလုပ်လို့ရပါပြီเนาะဒီကျင့်ခန်းဒါဆိုရင်လုပ်နိုင်ပါပြီ